တကယ်ကျွန်တော်အလုပ်ပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပြီးမဲ့ Anime ကတော့ Zone 100ရဲ့ Episode 2ပဲဖြစ်ပါတယ် Akira ကိုသူ့ရဲ့ဌာနမှုကအလုပ်ပြီးမှအိမ်ပြန်ရမယ်လို့ပြောလိုက်တော့ငိုပါငိုသွားပြီးအိမ်မက်ကနေလန်နိုလာကဌာနမှုကိုတောင်းပန်လိုက်တယ်ဟုတ်သားပဲငါလို့သွားဆရာမမလို့တော့တာဗရန်ဒါကိုသွားပြီးမင်္ဂလာနဲ့နဲ့ခင်းပါလို့အချက်ကြီးနှုတ်ဆက်လိုက်တယ်အခုကစပြီးရှက်ကဲဖြစ်မယ်ကွာအဲ့နောက်မှာတိုင်လုံးကိုတန်ရှင်းရင်းလုပ်လိုက်တာဘူတိုင်းမှာပြောင်းသွားပြီးတအိမ်လုံးနဲ့တန့်ရှင်းသွားတယ်အိမ်တန့်ရှင်းနေတော့စိတ်လည်းတန့်တာပေါ့အမလီဒီလိုတန့်ရှင်းနေတာကိုဘယ်တော့မှနောက်ဆုံးမြင်ခဲ့တာပါလဲနည်းနည်းပြင်ပန်းသွားလို့ဘီယာလေးကစ်လိုက်တာအရန်ကောင်းတာပဲအလုံးမလုံးပဲနဲ့ဘီယာတောက်ရတာကရှက်ပဲကွာဒါကနတ်ဖျားတွေတောက်တဲ့အရှိပဲမလုံးချင်တာတွေကိုမလုံးရပဲနဲ့ဘီယာတောက်လိုက်ရတာကဖီးပဲကွာဒါသာနတ်ပြည်မဟုတ်ရင်ငါလည်းမသိတော့ဘူးတင်းမှာတော့တိုကျိုတမျိုးလုံးကြောင်ပြောင်နေချောင်းကိုတင်ဆက်ပေးနေကတရင်ဌာနကိုတောင်မှဇွန်ဘီတွေကအတင်းဝင်ရောက်လာကြလို့ကြည့်မရပဲဖြစ်သွားခဲ့ပြီမဲ့အခီရာကတော့ဘီယာတောက်ရင်းနဲ့ညှိနေခဲ့တယ်ငါအထွတ်တော့ဘီယာကအဓိကပဲ၃နှစ်တောင်ကြာနေတဲ့ငါရဲ့စိတ်ကိုဘီယာနဲ့ဆေးပြီးနုပြူအောင်လုပ်ရမယ်ဒါပေမဲ့ဘီယာကုံသွားလို့စိတ်လီသွားတယ်အခုချိန်မှလာကုံရတယ်ကွာတနေကုံနှက်နေမလို့ပါဆိုနေအခုတော့ဘီယာသွားတယ်ရအောင်မယ်အောက်စင်းရမှပြင်းနေပြီမဲ့မင်းမရှိဘဲနဲ့အသက်မရှင်ခြင်းမူကွာအောက်ထပ်ကလင်မယားကတော့သူတို့ကိုဘယ်သူမှလာမကယ်လို့စိတ်ညစ်နေကတရက်လောက်တောင်းခံပါဦးလာနောက်နေတာလားငါတို့တော့တေးပြီးစရာဒါကကဘာကြီးရဲ့အဆုံးသက်ပဲငါတို့ဘလို့ဆက်လုပ်ကြမှာလဲအဲ့မှာအာခီယာနဲ့တိုးတယ်နှစ်ယောက်သားကြောင်ချိနေခြင်းနဲ့អော်လိုက်ကြတယ်သူမိမပါဝင်អော်ပေးတယ်မင်းကဘယ်သူလဲကွလေကားမှာဇွန်ဘီတွေရှိနေလို့ပါညီလေးအထက်ကိုဝင်ခဲ့လေလုံချုံနေရပါတယ်ကျွန်တော်ပြင်သွားဦးမလို့ကျွန်တော်ကအာခီယာအပေါ်တက်မှနေတာပါရည်စက်ဆုံတာပဲနော်တွေ့ရတာဝမ်းသာပါတယ်ကျွန်တော်ကခိုဆာကာကုံဆုံဆိုင်ကိုသွားမလို့စားစရာတွေတိုက်လာခဲ့ပြီးမယ်နော်ကျေးဇူးပါအစင်ပြေရင်အိမ်သာသုံးဆက်ကူပါယူလာခဲ့ပြီးပါနော်โอเคအခီယာကိုတွေ့တော့ဖုတ်ကောင်တွေကပြေးလိုက်လို့တုံနေခြင်းနဲ့ဘီယာမရှိပဲအသက်ရှင်နေရတာထက်ဇွန်ဘီစားခံလိုက်ရတာကပိုကောင်းတယ်11မတ်ကိုရောက်တော့အဲ့မှာစပိန်ကနေအခြားလူတယောက်ကကြည်နေကအခီယာလည်းတချင်းဆုံရင်နဲ့ဆိုင်ထဲကိုဝင်လာခဲ့တယ်အဲ့မှာဆော်လီတပွေနဲ့တွေ့လိုက်ရကဆော်လီကပြန်ရှိုးတော့ရှက်သွားပြီးငါပောက်ခရတွေရှောက်ဆုံနေတာကိုကြားသွားပြီးထင်တယ်ဟယ်လိုညီမလည်းဈေးဝယ်ထွက်နေတာလားဖုတ်ကောင်တွေရှိနေတာကအာယုံပဲနော်ကျွန်တော်လည်းဘီယာတောက်ပြီးနှက်မလို့ကုံသွားလို့လာဝဲတာစော်လေးကချင်းမိုးနေကကျွန်တော်တို့တွေဖုန်းနံပါတ်လဲကြမလားစော်လေးကမလို့အတ္တတွေကိုဝယ်ဖို့အတွက်အသက်ရှင်ပြီးမြို့ထဲကိုထွက်လာတာလားအဲ့ဒါကလုပ်ရမယ့်ဟာမဟုတ်ဘူးနော်အခြေအနေကိုနားမလည်တဲ့သူနဲ့တဖွဲ့တည်းနေလို့မဖြစ်ဘူးအဲ့ချိန်မှာဇွန်ဘီတွေကဆိုင်ထဲကိုဝင်လာနေပြီးနံပါတ်မပေးနိုင်ဘူးညီမအန္တရာယ်များတယ်နဲသူကိုကင်ပေါက်လိုက်ပြီးအဲ့မှာဇွန်ဘီတွေကိုထရက်ကာကဝင်တိုက်တယ်အခီယာကတော့ဆော်လေးနဲ့အချိချင်းစုံသွားခဲ့တယ်သူမလည်းပြန်ထွက်သွားပြီးညီမကျေးဇူးပါဟာငါဆက်ပိန်လေးသူမလစ်သွားတာကိုကြည့်ရင်းနဲ့ပြန်မြင်ရောင်နေကသူမကမိုက်ပြီးအထကြတယ်ငါတို့တွေနောက်တစ်ခေါက်ထပ်တွေ့နိုင်မလားသိချင်လိုက်တာဇွန်ဘီလိုက်လို့ပြင်းရင်းနဲ့စံကဲကိုတွေ့တော့အဲ့ဒါပဲစီးလိုက်တယ်အခုဆိုရင်စပိန်ထပ်ပုံမြန်သွားပြီးနေအောင်နောက်တစ်ဆင့်ထပ်မြင်ရမယ်နောက်တစ်ခုထပ်တွေ့တော့အဆင့်ထပ်မြင်လိုက်တယ်စံကဲအလန်းကြီးနဲ့အသေးချမ်းလိုက်တာဟိုအိမ်တွေပေါ်မှာပါလွင့်နေတယ်လို့ခန့်စားလိုက်ရတယ်ညနေကျတော့တိုက်ပေါ်တက်ရင်းနဲ့ဘီယာလဲရစော်လန်းလေးနဲ့လဲတွေ့ဘိန်းလန်းကြီးလဲရတော့ဒီနေ့ကရက်ရစားပါလားကိုစားကကျွန်တော်ပြန်ရောက်ပြီဘီယာတွေလဲအများကြီးပါလို့တအိမ်လုံးလစ်နေတာကိုတွေ့လိုက်ရတော့စိတ်မကောင်းဖြစ်သွားတာပေါ့စင်းညစ်နေတာတွေကိုလဲဘီယာလေးနဲ့ပြန်ဆေးရင်းနဲ့ငါရဲ့အသက်ကနောက်ဖနေရခံနေဦးမှာလဲလို့တွေးနေခဲ့တယ်လှုပ်ချင်တာတွေကိုလှုပ်ရမယ့်အချိန်ကနေလွန်းတယ်အဲ့တော့လှုပ်ချင်တာတွေကိုခြာရင်းနေလိုက်တယ်ကလေးတုံးကလှုပ်ချင်တာတွေကအများကြီးပဲဒါပေမဲ့အကြောင်းပြချက်တွေကြောင့်မလုပ်ဖြစ်ခဲ့ဘူးလှုပ်ချင်တာတွေမလှုပ်ရမှတော့ဇွန်ဘီစားတာပဲခံလိုက်တော့မယ်လှုပ်ချင်တာတွေကိုစရိုက်ချရင်းနေခဲ့တယ်ဟမ်အခုမှ30ပဲရှိသေးတာလားငါတကယ်လှုပ်ချင်နေတဲ့အရာကမိဘတွေကိုပြန်မြင်ရောက်မိပြီးမိဘနဲ့တော့တွေ့မယ်လို့ရေးလိုက်ကတငယ်ချင်းနဲ့တွေ့မယ်စော်လေးနဲ့တွေ့မယ်ဆိုတာတွေကိုပါထပ်ရေးလိုက်တယ်ကဲပြီးပြီတဖက်မှာတော့စော်လေးတယောက်ကအိယာနိုးတာနဲ့လေ့ကျင့်ခန်းလုပ်နေပြီးဒရင်နားထောင်နေကအဲ့ဒါပြီးတာနဲ့အားစေးတွေကိုတောက်လိုက်တယ်အဲ့နောက်မှာတော့လုံဆောင်ရမာတွေကိုခြာရင်းနေတယ်။ရေးပြီးသွားတော့ဇွန်ဘီရုပ်ရှင်ကြည့်နေခြင်းနဲ့အပြင်ကဇွန်ဘီတွေကိုလေးလာနေကလမ်းလျှောက်ဖုတ်ပြေးဖုတ်နဲ့အနေရများတဲ့ဖုတ်ဆိုပြီးရှိနေတာပဲလို့ပြောရင်ချမှတ်နေတယ်။ဖုတ်ကောင်တွေအကြောင်းကိုဒီတက်ပိုသိဖို့လိုတယ်။စပိန်ကိုယူလိုက်ကဒီတက်ပိုပြတ်မလာခင်ရိတ်ခါတွေစုထားရမယ်။ဒီနားမှာအနေအနည်းဆုံးဆိုတဲ့နေရာကိုသွားရမယ်။စတိုးဆိုင်ကိုရောက်တော့ကင်မရာကိုစစ်ဆေးလိုက်ကလိုအပ်တာလေးတွေယူလိုက်ရင်းနဲ့ချယ်ရီမုန့်ကိုတွေ့တော့စားချင်ပေမဲ့အစီတက်မှာဆိုလို့မယူဘဲထားခဲ့လိုက်တယ်။အခီရာလာတာကိုလှမ်းကြည့်နေကအသက်ရှင်နေတဲ့သူရှိနေသေးတာပဲ။အခီရာရောက်လာတော့ရေတောက်နေလိုက်တယ်။သူကဘာမှမဖြစ်သေးဘူး။သူ့နောက်မှာဖုတ်ကောင်နေတော့ပါလာနိုင်တယ်။ထင်တဲ့အတိုင်းပဲဝေးသေးပေမဲ့မြန်မြန်လစ်မရမယ်။ဒီကောင်ကစောက်ယူပဲ။ဘာလို့အဲ့လိုလူကဇွန်ဘီမဖြစ်သေးတာလဲ။ဒီတန်ကကာဟွန်းတန်ထင်တယ်။တေးပြီးဇွန်ဘီတွေအများကြီးလာတော့မယ်။ကင်မရာကနေဇွန်ဘီကမောင်းလာတာကိုတွေ့တော့အဆပါနေကဒီဟာတွေအတွက်နဲ့အပြင်ကိုထွက်လာတာလုံရမယ့်ဟာမဟုတ်ဘူးနော်ခဏလောက်ဆောင်ပြီးအချိန်ကြီးလုံနိုင်ရင်ညီမအနေရများတယ်မဖြစ်တော့ဘူးကင်ပေါက်လိုက်တယ်နဲအဲ့မှာထရက်ကားကဇွန်ဘီတွေကိုဝင်တိုက်သွားတယ်အဲ့နောက်မှာချင်းကိုတဲရင်းနဲ့လစ်သွားတယ်အိမ်ပြန်ရောက်တော့လူအပ်တာတွေတော့အကုန်ဖူလုံပြီးဒီနေ့ရိုက်ခဲ့တာတွေကိုပြန်စစ်ကြည့်လိုက်အောင်မယ်အာကီရာကိုကြည့်ပြီးဒီလိုအချိန်မျိုးမှာတောင်မှဘီယာတော့ပျော်နေတဲ့သူကရှိနေသေးပါလား
Dilomantian, cherry molino sali barelli. Tuma computama, sumima pilabu, lina yam, chetia subido chita kere. A sonic shoe big head chalotang and seno alungo, two budget and she barre.